Mingla Bashin, Subtemalang, Ayane Dread, Mizima, TVA, now Songya, the Dinune, same with Zawaya, season ago, tense up, Bibarome, Tikinima, so you know, Tamro, Jelly, and the Zipian, Dan Litin, Nijin, Dima, Piao, Song Dogger, the Din Bawi, Purin, the Din, Nangaraga, the Dinne, Mizima, same with Zawaya, season ago, tense up, Dabo, Shinibare. But Hamalong the Rinde Bonine, Tamro Litaga, Litin Piana Yi for Jelly and Doziha, Patain Lizagani, Diganimana by Satin Piana, Litin Gajabi, Layamu Pomu Gown Type Mountain, G for Jelly and Ziha, Patain Hindra Qua, Patain Lanzan Dine, Piantan Litinity, Manak Gona is Sasha Minima, Patain Muya and Nam Yapa, Donga Chang Mine Gang Guama, Patain Lizinet now Song Satu Yashi Gabi, Piao Song Dagabare. Maybe in Tadrine, Tamro Litaga, Lay in with Jaha Yinrine, Shapwe Long and a Sala Song Yanielu, the Tinyashibare. Salabi, Anya, when you joke Narendra Modi, Tonya Dam, Yamanang Keys, and Satin like the Tingo, Tinsa, Page and Mare, when you joke Modi, Yamanang Keys, and Matang Genongaro, Jakai Binema, ARSA, a temper at the Marija, Yamalong Joy, Tapwe, when it is on Kayarago, Anya Nangan Jay, when Jitana got one day down it, a temper Mugo, Taipia Yama, Yama, Soyanet, do, Kaka Mama Yeti, Jang, Kati Bay, Topia, and Kabuare, the Ganinian Maro, Anya, when you joke Modi, Nangano Tamara, Utin Jonet, Dresson, Dabo Shinibi, မနက်ဖြန်မနက်ပိုင်းမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပူးတွဲသတင်းစာရှင်းလင်းပွဲတရက်ပြုလုပ်သွားမယ်လို့သိရပါတယ်။ ဒါပြင်မနက်ဖြန်ညနေ၄နာရီမှာတော့ရန်ကုန်မြို့တူဝနာအာကစားခွင့်မှာအိန္ဒိယမြန်မာလူမှုတိုင်းဝိုင်းကိုမိကွန်းပြောကြားသွားဖို့လဲရှိနေပါတယ်။မော်ရိုင်းနိုင်ငံကနေမြန်မာနိုင်ငံနဲ့ကုန်သွယ်ရေးဆက်ဆံမှုဖြတ်တောက်လိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံနဲ့မော်ရိုင်းနိုင်ငံကြားကုန်သွယ်ရေးဆက်ဆံမှုအားလုံးကိုရပ်ဆိုင်းဖြတ်တောက်ထားလိုက်ပြီလို့မော်ရိုင်းဆိုရကစက်တင်
ချကြောင်းနဲ့မွတ်စလင်အတိုင်းဝိုင်းတို့ကြုံတွေ့နေရတဲ့ပြဿနာတွေကိုမြန်မာအစိုးရကချက်ချင်းဖြေရှင်းဆောင်ရွက်မပေးမချင်းမြန်မာနဲ့အခြားကုန်သွယ်မှုတွေအလုံးကိုဖျက်တောက်ထားမှာဖြစ်တယ်လို့မော်ဒိုင်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီလိုရခိုင်ကိစ္စမှာနိုင်ငံတကာအတိုင်းဝိုင်းကအားချင်းတုတ်ပြန်ဆောင်ရွက်ဖို့ပြင်ကုလသမဂ္ဂအတွင်းရေးမှူးချုပ်နဲ့လူ့ခွင့်ရေးကောင်စီကိုလည်းဒီရေးကိစ္စကိုစုံစမ်းစစ်ဆေးပေးဖို့မော်ဒိုင်ဆိုရကတောင်းဆိုထားတယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြပါရှိပါတယ်ဒီဆုံးဖြတ်ချက်ကြောင့်ကျန်းမာရေးနဲ့အာကစားဝန်ကြီးဒေါက်တာမြင့်ထွေးအနေနဲ့ကမ္ဘာကျန်းမာရေးအဖွဲ့ကြီးရဲ့အရှိန်အောင်အရှာနှစ်ပတ်လည်အစည်းအဝေးတစ်ခုကိုတက်ရောက်ဖို့မော်ဒိုင်ကိုတွားရောက်မဲ့ခီးစဉ်ကိုဖျက်သိမ်းလိုက်တယ်လို့သိရပါတယ်နောက်ထပ်ပြည်ရင်တရင်တပုတ်ကိုလည်းတင်ဆက်ပေးကြပါမယ်။စစ်တွေမျိုးကိုဟိန်နူဘာသာဝင်400ကျော်ထွက်ပြေးတိမ်းရှောင်နေရတဲ့တဲ့င်းမှာအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားနေတဲ့မောင်တော်ဘူဒီတောင်မြို့နယ်တွေကဟိန်နူဘာသာဝင်တွေဟာအကြမ်းဖက်သမားတွေရဲ့တပ်ဖြတ်မှုကျေးရွာတွေကိုဖျက်ဆီးပြီးဖမ်းဆီးခေါ်ဆောင်တာတွေပြုလုပ်နေတဲ့အတွက်အခုလိုဘေးလွတ်ရာကိုထွက်ပြေးနေကြရတာပါ။ဒီလိုထွက်ပြေးလာကြသူတွေကိုယာယီကယ်ဆယ်ရေးစခန်းတွေဖွင့်ပြီးနေထိုင်ရေးနဲ့စားသောက်ရေးတွေပြင်စေကူတာမှုတွေပါပြုလုပ်ပေးနေရတယ်လို့စစ်တွေမျိုးမဟာတီဝဟိန်နူဖျားရှိခိုးကျောင်းကဒေါ်ချီကားကပြောပါတယ်အကြမ်းဖက်မှုဖြစ်ပွားနေတဲ့ဒေသတွေမှာဟိန်နူဘာသာဝင်တထောင်ကျော်ကန့်ရှိပြီးအဲ့ဒီတဲက400လောက်ကစစ်တွေမျိုးကိုလာရောက်တိမ်းရှောင်နေကြတာပါစီမားရေးသတင်းတပုတ်ကိုလည်းတင်ဆက်ပေးကြပါရစေ။တကုံစက်ပစ္စည်းနဲ့မော်တော်ယာဉ်လုပ်ငန်း DMA ဟာစင်ကာပူအခြေစိုက် Kinetic နည်းပညာထုတ်ကုန်ပစ္စည်းများကုမ္ပဏီရဲ့လက်အောက်ခံကုမ္ပဏီဖြစ်တဲ့ Kinetic မော်တော်ယာဉ်နဲ့ပူးပေါင်းပြီးဂျာမနီနိုင်ငံရဲ့100ကျော်တပ်တန်းရှိမန်တယူပို့ဆောင်ရေးမော်တော်ယာဉ်တွေကိုပြည်တွင်းမှာတင်သွင်းဖြန့်ချီသွားမှာဖြစ်ပါတယ်။နောက်ထပ်နှစ်နှစ်ထဲအရောက်မှာမန်ထရက်ကားနဲ့ဘတ်ကားတွေအတွက်ပြည်တွင်းမှာတက်ဆင်ထုတ်လုပ်သွားဖို့ရှိရလို့တကုံ International အုပ်စုရဲ့အမှုဆောင်အရာရှိချုပ်ဖြစ်သူသူရယောင်ကမစီမကိုပြောပါတယ်။မစ္စမာစီဝိုင်းတဲ့တော့ဂျာမနီနိုင်ငံကမန်သေးဘုဆောင်ရေးမော်တော်ယာဉ်တွေကိုပြည်တွင်းမှာတင်သွင်းဖြန့်ချိဖို့အတွက်စင်ကာပူအခြေစိုက် Kinetics ကုမ္ပဏီနဲ့တရားဝင်သဘောတူညီမှုကိုတကုံ International အုပ်စုကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အရှိမရယူလိုက်ပါတယ်ဖြန့်ချိရောင်းချရေးကိုတော့တကုံ International အုပ်စုလက်အောက်ကတကုံစက်ပစ္စည်းနဲ့မော်တော်ယာဉ်လုပ်ငန်း DMA ကလုပ်ကင်သွားမှာဖြစ်ပြီးရန်ကုန်မြို့မှာရောင်းပြကန်တည်ဆောက်ဖို့နဲ့မော်တော်ယာဉ်တင်သွင်းဖို့အတွက်ကနဝူးယင်းနှင်းငွေAmerican dollar 2.3 သန်းကိုယင်းနှိမ့်နှံသွားမှာဖြစ်ပါတယ်လက်ရှိကတော့ကျွန်တော်တို့ကဒီ passenger car segment မှာတော့ကားအသစ်တွေကိုသုံးဆွဲတာကဒါတော်တော်များလာပြီပေါ့နော်အလားတူပဲဒီ truck နဲ့ bus ဒီ segment မှာလည်းဒါအတိုင်းအတာတစ်ခုအထိဒါတဖြည်းဖြည်းတဖြည်းဖြည်းတိုးလာပြီပေါ့နောက်ပြီးတော့ကျွန်တော်တို့ကဒီနိုင်ငံခြားယင်းနှိမ့်နှံမှုဒီဝင်တဲ့အချိန်မှာလည်းတို့ကစပြီးရင်းနာနေတော့အသစ်တွေဝယ်ပြီးတော့သုံးနေရှိပါတယ်ဒါကိုလည်းကျွန်တော်ညွှန်မှန်းပါDMA အနေနဲ့ဂျာမနီမန်ရဲ့ train နဲ့ bus ကားတွေကိုပထမနှစ်မှာအစီအရေတရာခန့်အထိတင်သွင်းသွားမှာဖြစ်ပါတယ်။တစ်ဆက်တည်းမှာပဲကုမ္ပဏီအနေနဲ့သေယူပို့ဆောင်ရေးလုပ်ငန်းသုံးမော်တော်ယာဉ်တွေကိုပြည်တွင်းမှာတဆင့်ထုတ်လုပ်သွားဖို့လည်းမျှော်မှန်းထားတယ်လို့တကုံ International အုပ်စုအမှုဆောင်အရာရှိချုပ်ဖြစ်သူဦးသူရင်အောင်ကမဇီမာကိုပြောပြလာပါတယ်။
ကျွန်တော်ရဲ့ရေကြကတော့နောက်ဒီတစ်နှစ်ခွဲနှစ်နှစ်လောက်အတွင်းမှာဒီဟိုကားထုတ်လုပ်တဲ့အစီအတီရအောင်ကျွန်တော်တို့သွားဖို့ကျွန်တော်ရည်မှန်းပါတယ်ခင်ဗျာ ဒီအမေအနေနဲ့ဂျာမနီမန်တေဘူဆောင်ရီမော်တော်ယာဉ်တွေကိုမြန်မာပြည်ရဲ့ဒုတိယကိုယ်စားလှယ်အနေနဲ့တင်သွင်းဖြန့်ချိသွားမှာဖြစ်ပါတယ်လက်ရှိအချိန်မှာကားရောင်းပြကန်တစ်ခုကိုရန်ကုန်မှာတည်ဆောက်နေပြီးနောက်6လဆိုရင်အကောင့်ထည့်ပို့ပြီလို့ကုမ္ပဏီဘက်ကဆိုပါတယ်ရန်ကုန်ပြည်နေပြီးတော့ねမန္တလေးစတဲ့မြို့ကြီးတွေမှာလည်းမန်ကားရောင်းပြကန်တွေကိုဆက်လက်တိုးချဲ့ဖွင့်လှစ်သွားမှာဖြ
ပွဲအစဉ်ရှစ်ပြီးမှာတော့ဥရောပထိပ်သည့်အသင်းကြီးတွေဖြစ်တဲ့ဂျာမနီနဲ့အင်္ဂလန်တို့ဟာတိုက်ရိုက်6-0ပွဲအောင်မြင်ဖို့အလွန်နှိစက်သွားပြီဖြစ်ပါတယ်။ဂျာမနီသင်းဟာနော်ဝေသင်းကို6ဂိုးကိုမရှိနဲ့ဂိုးပြတ်အနိုင်ယူပြီးကမ္ဘာဖလား6-0ပွဲမှာရာနှုန်းပြေနိုင်ပွဲရယူထားပါတယ်။အင်္ဂလန်သင်းကတော့အိမ်ခွင်းမှာစလိုဗကီးယားကို2ဂိုး2ဂိုးနဲ့အနိုင်ယူပြီးဂျာမနီနီးတူ 6-0ပွဲအောင်မှုရမှတ်နှမှတ်သာလိုအပ်ပါတော့တယ်။ Lashima, ancient Russia, Nedu, Kabapala, Piamwe, Winguyashi, Tare, Tenugaro, Brazil, Iran, Japan, Maxigone, Belgium, and Nobe Pipare. Pirin the Rene, Agaza, the Renego, Tensa, Bibi Pitre, now Songyan, and Garagat, Ringo, Select, Tensa, Page, Mare, Atamba, Osurego, Puba, Taipepo, BRICS, Tate Dini Lagama, the board, two lighted Ringo, Patamazon, Tensa, Page, Mare, Tionanga, Shetama, my Shime, Muma, Zimbare, Brazil, Russia, Enia, Tione, Tang Africa, Nangani Pawane, BRICS, Apuji, Nipale, Tate Dini Lagango, Maniga, Tiltamara, Shi Jimping up, Philip, Be like Bari, Pawane, Nanganiga, Shime, Janazago, Tibu, Atamba, Osurego, Puba, တိုက်ဖြတ်သွားရတဲ့အတွက်ခိုင်ခိုင်မာမာယက်တီသွားကြမယ်လို့သဘောတူညီခဲ့ကြပါတယ်။အကြံဖတ်တိုက်ခိုက်မှုတွေဟာကမ္ဘာအနှံတုံ့လောက်ဖွယ်ဖြစ်ပွားနေကြောင်းဘလို့ပုံစံအကြံဖတ်မှုမျိုးကိုမဆိုရှုံချကြောင်းနဲ့အကြံဖတ်လို့ရတဲ့အတွက်တရားမျှတမှုမရှိနိုင်ကြောင်းထုတ်ပြန်ချက်တရက်ကိုပူးတွဲထုတ်ပြန်ခဲ့ပါတယ်။ နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်ကတော့ကုလသမဂ္ဂလုံခြုံရေးကောင်စီကမြောက်ကိုရီးယားအရေးကိစ္စအတွက်အရေးပေါ်အစည်းအဝေးပြုလုပ်ခဲ့တဲ့သတင်းမှာမြောက်ကိုရီးယားတို့ရဲ့အင်အားပြင်းထန်ဆုံး6ကြိမ်မြောက်နျူကလ িয়ার စမ်းသပ်မှုအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီကမနေ့ကအရေးပေါ်အစည်းအဝေးတစ်ရက်ကျင်းပခဲ့ပြီးပျုံယံဆိုရပေါ်တုံ့ပြန်ရေးယူသွားကြမယ်လို့သဘောတူညီခဲ့ကြပါတယ်။တာဝေးပ
Mat Nikki Haliga, Nagoria Rogo, Pinan the Lau, Pin Tanzong, Ye Yu Pebo, Titan Pioja Gebare. Tabian, Nagoria, Saint Tamugo, American Ubaga, Simare Sen, and Pianle, Tongian Dama Pitello, American Kawaii Winji, Tim Matiga, the Ningri Niga, the TB Pioja Gebare. တောင်ကိုရီးယားတို့ကလည်းမြောက်ဖေရှင်အနေနဲ့နောက်ထပ်တုံးကြီးတစ်ခုစမ်းသပ်ပြစ်လို့ဖို့ပြင်ဆင်နေရလို့သတိပေးခဲ့တယ်လို့ဂျပန်ကုလသမဂ္ဂကိုယ်စားလှယ်ကလည်းပြင်းထန်တဲ့အရေးယူပိတ်ဆို့မှုတလေကြီးပြုလုပ်သွားဖို့တောင်းဆိုခဲ့ကြပါတယ်။ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်ရင်သတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးမျိုးစိမရဲ့စိတ်
ခုထိသွင်းယူနိုင်ခဲ့တဲ့မြန်မာတိုက်စစ်မှုအောင်သူရဲ့ခြေစွမ်းကိုအာဆီယံဒေတာရင်းမီဒီယာတွေကချီးကျူးရေးသားဖော်ပြနေကြပါတယ်။အောင်သူကအနာဂတ်မှာအာဆီယံအကောင်းဆုံးတိုက်စစ်မှုဖြစ်လာနိုင်ပြီးဒေတာရင်းကြိုက်တဲ့လူတွေမှာကစားနိုင်စွမ်းရှိတယ်လို့လည်းသုံးသပ်ဖော်ပြမှုတွေရှိနေပါတယ်။အောင်သူပြည်ပထွက်ကစားသင့်ပြီလားဆိုတာကိုမိခင်ကလပ်ရန်နာဘုံသင်းနီးပြရီနီဒီဆယ်ရီကအခုလိုသုံးသပ်ပြောကြပါတယ်။အောင်သူကသူ့အသက်အရွယ်နဲ့မလိုက်တဲ့ပွဲအတွေ့အကြုံတွေအများကြီးရရှိထားပါတယ်။သူကငယ်ရွယ်ပြီးတော့ဘယ်လိုနီးစနစ်မှမဆိုလိုက်ပါကစားနိုင်ပါတယ်။သူပြည်ပထွက်ကစားနိုင်ပြီလားဆိုတာကကျွန်တော်အရင်ကလေးကပြောပြီးသားပါ။အာရှရဲ့ဘယ်လိမှမဆိုကစားနိုင်စွမ်းရှိပါတယ်။အောင်သူဟာပြီးခဲ့တဲ့စီးကိန်းမှာအသင်းကြီးတွေနဲ့ရင်ဆိုင်ခဲ့ရတဲ့ပွဲတွေမှာဂိုးမရခဲ့တာနဲ့ပတ်သက်ပြီးဝေဖန်မှုတချို့ရှိခဲ့ပေမဲ့သူ့ခြေစွမ်းကတော့လက်ရှိမြန်မာဘောလုံးလောကမှာအကောင်းဆုံးဆိုတာတန်တရားဖြစ်ပွဲမရှိပါဘူး။အောင်သူကိုယ်တိုင်ကရောပြည်ပထွက်ကစားခြင်းနေပြီလား။ကစားခွင့်ရမယ်ဆိုရင်ဘယ်နိုင်ငံကိုရွေးမလဲ။ကျွန်တော်တော့ဖက်လေကလာနေမှာအဲဒါ
ဒီကတော့တရားဝင်ကမ်းလှမ်းမှုတရားဝင်ကမ်းလှမ်းမှုရှိတယ်နဲ့ကိုယ့်ဘက်ကဘာလုပ်လို့အဲ့ဒါပဲအောင်သူဟာမြမဘောလုံးအကယ်ဒမီကနေပေါ်ထွက်လာတဲ့ကစားသမားတူဖြစ်ပြီးရတနာပုံ FC အသင်းမှာကစားနေပါတယ်။ရတနာပုံအသင်းအနေနဲ့လည်းအောင်သူကိုပြပကလပ်တွေကမ်းလှမ်းမှုရှိလာရင်လက်ခံစဉ်းစားမယ်လို့အသင်းပိုင်ရှင်ဒေါက်တာဆိုင်းဆန်ထွန်းကပြောကြားထားပါတယ်။ဒီနေ့အစီအစဉ်ကနေနောက်ဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့အမျိုးသမီးအစီအစဉ်မှာပထမဆုံးအမျိုးသမီးရဲမူကြီးအောင်မာယင်မီဆောင်ကိုတင်ဆက်ထားတာဖြစ်ပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့သမိုင်းတစ်လျှောက်မှာအမျိုးသမီးတစ်ယောက်အတွက်အမြင့်ဆုံးရာထူးတစ်ခုလည်းဖြစ်ပါတယ်။လက်နက်ကင်ပြီးအချိန်မီတိုက်ခိုက်ရတဲ့အလို့သဘောရအမျိုးသားတွေထက်စွမ်းဆောင်နိုင်ကြောင်းပြသနိုင်ခဲ့သလားဆိုတာကြည့်ရှုလိုက်ကြရအောင်ပါရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့ဆီယမ်မိုင်းအနေနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့မှာအခုဘယ်ဌာနတွေမှာဘာတာဝန်တွေကိုထမ်းဆောင်နေရလဲဆိုတာလေးသိပြရစီရှင်။ဟုတ်ကဲ့ပါ။မြန်မာနိုင်ငံရဲတပ်ဖွဲ့နိုင်ငံဖြတ်ကျော်မှုခင်းဌာနကြီးသူတည်နာစီမံကိန်းနဲ့အုပ်ချုပ်ရေးဌာနမှာဌာနမှတာဝန်ကိုထမ်းဆောင်နေပါတယ်ဟုတ်ကဲ့ပါအခုဒီပေါ့နော်ဒီနိုင်ငံဖြတ်ကျော်မတိုင်ခင်မှာရောတခြားဘယ်ဌာနမှာတာဝန်ယူခဲ့ရသေးလဲရှင်ဒီနိုင်ငံဖြတ်ကျော်မှုခင်ဌာနကြီးမရောက်ခင်တော့အရင်ဆုံးရဲတပ်ဖွဲ့ကိုမူရဲအထူးဖွဲ့ကနေရဲတပ်ဖွဲ့ဝင်ရောက်လာတယ်မူရဲတပ်ဖွဲ့ပြီးတော့လူကုန်ကူးမှုတာစီနေနေရဲတပ်ဖွဲ့နောက်အခုနိုင်ငံဖြတ်ကျော်မှုခင်ဌာနကြီးပေါ့တဲ့ဟုတ်ကဲ့ဆိုတော့အဆိုဟိုဘယ်ချိန်လောက်ကတည်းကဒီရဲဝင်တန်းဘွားနဲ့ဟိုဝင်ခဲ့တာလဲအဲ့ဒီချိန်တော့ဘယ်အသက်အရွယ်လောက်ရှိနေပြီလဲရှင်ပင်ကိုကလည်းဒီ uniform service ကိုနှစ်သက်တယ် uniform service ကိုဝင်မယ်ဆိုတော့အာတီတာတော့ရှိခဲ့တာပေါ့ဆိုတော့1981လောက်မှထင်တယ်ဒူရဲအမျိုးသမီးတွေခေါ်တဲ့ခါကြတော့အမကိုရဲ့ senior တွေပေါ့နော်ဒီဒူရဲအုပ်လောင်းအဲ့ဒီခက်ကဆိုဒုလုံချုံရင်းမှုပေါ့အဲ့ဒီတင်နန်းနေတက်ပြီးသူတို့အပွင့်နေနေပေါ့အရာရှိအဖြစ်နဲ့တွေ့တဲ့ခါကြတော့ခုနပင်ကိုကဖြစ်ချင်တဲ့စန္ဒာအာတိတာအမအရန်ရဲတဲ့ပဲဝင်မယ်ဆိုပြောပြီး83ခုနှစ်မှာမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစတင်ဝင်ရောက်ခဲ့ပါတယ်ဒူရဲကနေစရဲဆိုတော့ဒီတာဝန်ကလည်းဘာပြောကြည့်မှာပေါ့နော်ဆိုတဲ့အခါမှာဟိုဘလို့အခက်ခဲတွေရှိခဲ့လဲဘလို့စိန်ခေါ်မှုတွေရှိခဲ့လဲနောက်အမျိုးသမီးဖြစ်လို့ရောဟိုပို့ပြီးတော့တခြားသူတွေထက်ပို့ပြီးစိန်ခေါ်မှုရှိနိုင်ခဲ့လားအဲ့ဒါကြတော့ခုနလိုကိုလှုပ်ခဲတဲ့အလုပ်တွေနဲ့ပြန်ပြီးပြောပြရမယ်ဆိုလို့ရှိရင်ဒီအမျိုးသမီးရတဖော်ဝင်တွေကဆရာမတို့ကာလမှာအရေးအတွက်အရန်နေသေးတယ်သို့တော့အရေးအတွက်နေပေမဲ့ဟိုလုပ်ငန်းနဲ့အာဝင်ခွင့်ကျဖြစ်မယ်ဆိုရင်တော့စိန်ခေါ်မှုဆိုတာမရှိပါဘူးဟို discrimination လို့ခေါ်တဲ့ခွဲခြားမှုဆိုတာရှိမှာမဟုတ်ပါဘူးကိုယ့်ဘက်ကလည်းစူးစမ်းရမယ့်အပိုင်းတွေရှိတာပေါ့ကိုယ့်ရဲ့တာဝန်ထမ်းဆောင်တဲ့အခါမှာရောပေါ့နော်ဟိုအဲဒီမူရင်းနဲ့ပတ်သက်တဲ့ဟာဆိုတော့နည်းနည်း risk လည်းများတယ်ဆိုတော့လေအဲ့လိုဘယ်လိုရှိခဲ့လဲမသိအဲ့ဒီမှာလည်းခုနလိုမူရင်းစေဝါဖမ်းတဲ့ခါမှာသတင်းတွေစုဆောင်ရတယ် informer တွေမွေးရတယ်ဆိုတော့ informer မွေးတဲ့သတင်းတွေကိုပြန်လေ့လာသုံးသပ်ပြီးတော့ဒါကတော့ဟိုနေမြင်နဲ့လည်းဆိုင်တာပေါ့နော်အဲ့ရောင်နေမြရတဲ့တဲ့င်းဆိုရင်ဆရာမတို့သွားဆင်းဖတ်နဲ့အလေးမရှိခဲ့ပါဘူးအညူရောင်နေမြတို့နော်သွားလာရတဲ့နေမြလို့ area ဆိုရင်ဆင်းဖတ်နဲ့အထိဆရာမတို့တောင်ကြီးမူရအထူးဖွဲ့ကလုတ်ပါတယ်ဆိုတော့ဆရာမတို့ကလည်းခုနလိုတပ်ဖွဲ့ဝင်တယောက်ဖြစ်တဲ့အတွက်ကြောင့်ဆရာမတို့ရဲ့ဆရာကလည်းအသွင်ယူပြီးဖတ်တဲ့ခါမှာအမျိုးသားတွေနဲ့ပဲအသွင်ယူဖတ်တာပေါ့ဆိုတော့ဟိုအဲ့လိုဖန်စီရမ်းမှုတွေများပြီးကြာလာတော့တစ်ဖက်ကရောင်းတဲ့လူတွေကလည်းအမျိုးသားတွေအဲ့လိုအသွင်ယူဖန်တဲ့ဟာနဲ့မိလာတွေများတဲ့ခါကျတော့သူတို့လည်းသတိထားလာတာပေါ့အဲ့ဒီချိန်မှာဆရာမတို့ရဲ့ဆရာပေါ့နော်အဲ့ဒီတော့ကအဖွဲ့ကောင်းဆောင်ကြီးကျက်သူတွေပေါ့ကြီးကျက်သူတွေကတက်ကနစ်ပြန်ပြောင်းတာပေါ့တက်ကနစ်ပြောင်းပြီးတော့အမျိုးသမီးနဲ့ဆင်းဖန်တဲ့ဟာမျိုးတွေမှာဆရာမကိုစမ်းသုံးမယ်လုပ်မလားဆိုရင်ဆရာမတို့ကပင်ကိုကတက်ကြွနေတာလေအဲ့လိုလှုပ်ချင်နေတာဆိုတော့အဲ့မှာအသွင်ယူပြီးဖန်တာတော့ပူပေါင်းဆောင်ရွက်တဲ့ခါကျတော့ခုနလိုလိုက်လျောညီထွေတရန်လှုပ်တရုတ်တူအောင်ဆောင်ရွက်နိုင်တဲ့ခါကျတော့ဆရာမတို့ဖန်စီရမင်းမှုတွေရှိခဲ့ပြီးဆရာမလည်းအဲ့ဒီဖန်စီရမင်းမှုဖြစ်စဉ်တွေနဲ့တဆင်တိုးရာထူးတွေကိုအချင်းတူတူငယ်ငယ်ရွယ်ရွယ်နဲ့ရရှိခဲ့တာဖြစ်ပါတယ်
ဒီနေ့စီစဉ်ကိုဒီမှာပဲရနာကြပါတယ်အခုတင်ဆက်ပေးခဲ့တာကတော့စက်တင်ဘာလ5ရက်နေ့ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေပါဒီလိုနောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကို www.missima.com နဲ့ www.missima.tv တို့မှာဝင်ရောက်ကြည့်ရှုနိုင်တဲ့ပြင် Missima ရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးပဲတရှိပါတယ်ပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေရှင်